ตนนคะเนี่ยซีเปวินปั้นอสีอเนญาปาวินดูอสีเปลี่ยนซ้นกรวยบีมุมมุงเนี่ยละเนซิมเนี่ยฮะตนนคะเนี่ยซีเปวินปั้นอสีอเนญาปาวินดูอสีเปลี่ยนซ้นกรวยบีมุมมุงเนี่ยละเนซิมเนี่ยมาซูรีตนนคะพาวเดอร์เม็ดมาร์ชั่น Mazuri Alame Minglava tin sa phit par de Anyama Julie ba Nyama Jumi ba Ha Ha The Voice Myanmar bian phit da ga The Voice Myanmar season 1 on le jo chi de season 1 ma le season 1 ma long ga de ya jo ne ayan pyan chin ne a ja ma di season 2 ma la pi yo bian phit da ba Ha အဲ့ ya အရန်ပြောရဲဘောလဲဆိုတော့သူတို့ကသဘိုင်းစမမာမှာပထမဆုံးအမွာပြိုင်ပွဲဝင်လဲဖြစ်ခဲ့တဲ့အတွက်ကြောင့်လေအရန်လဲဝမ်းတာရဲ့အာကုန်လဲယူရဲ့ဟုတ်ဟာဟုတ်မမနီနီခင်သွားလဲသူတို့ရဲ့ဘယ်လိုပြောမလဲအရန်ကြိုက်တဲ့ idol တယောက်ပေါ့နော်မမလည်းအရန်ကိုတော်ရဲ့ဆိုတော့ကြောက်လဲဖြစ်တယ်ပြီးတော့မမနဲ့ကိုနဲ့က type ချင်းတူရဲ့လို့ခံစားမိရဲ့လို့သချင်းလေးဆိုမြူးမြူးလေးနေတဲ့လို့ paper ရှင်ကပြီးခုံပြီးဆိုရတာလေးအဲ့လေးအရန်သဘောချရဲ့ပြောမမနီကိုလဲချစ်လို့ရေးခဲ့ရပါဟုတ်အရန်ပြောရဲကိုကဟိုလက်ကြည့်ပါစေလို့ပဲဆူတောင်းတာရဲဒါပေမဲ့ဘယ်နှယောက်လက်ကြည့်ပါလဲဆိုတော့ဒါကန်တရားပဲပေါ့နော်ဒါပေမဲ့ coach လေးအောင်လုံးလက်ကြည့်ရဲဆိုတော့အရန်ပြောပါတယ်ဟုတ်ဟိုဂျူရိုနှယောက်ကဟိုငငယ်လေးရနော်အစိုးရအကရောဝါသနာပါရဲအဲ့လိုဂျူရိုကအဲ့လိုဒီတိုင်းဆိုနေတာထက်စားလို့ရှိရင်ပြီးတော့ဂျူရိုနှယောက်ကလည်းအမွာဖြစ်တဲ့အတွက်ကြောင့်မလို့အာတူတူညီညီနိုင်နိုင်နဲ့ကပြီးတော့ performance လုပ်ပြီးတော့ဆိုမယ်ဆိုပြီးတော့ငိုလေးကလည်းအကဝန္တာပါတဲ့အတွက်ကြောင့်မလို့အလိုလို performance ကအစိုးရနှမျိုးလုံးတွဲပြီးတော့လုပ်ခဲ့ရပါဟုတ်သူကအငယ်ပေါ့အငယ်ဆိုလို့ရှိရင်သူ့အားသားချက်က तू က performance လုပ်တာအရန်တော်ရဲ့အဲ့လိုတချင်းတစ်ခုဆိုလို့ရှိရင်သူ့ကိုအရင်ဆုံးနေ performance စဉ်းစားပြီးတော့လုပ်လိုက်ပြီးမှငါ့ကိုပြန်သင်ပေးအဲ့လိုမျိုးလုပ်တာသူ့ရဲ့အားသားချက်ကတော့ तू က height တုံးနေဟောနိုင်တယ်ပြီးတော့တချင်းသူ့အတန်အရောက် sweet ဖြစ်တယ်ပေါ့နော်အဲ့သူ့ရဲ့အားသားချက်ပေါ့သူ့မှာ manager ဆိုလို့ရှိရင် तू ကcrush အတုံးဖြစ်တဲ့အကြောင်းသူ့တန်နည်းနည်းဟိုယောက်ျားလေးဆန်နေအဲ့တခုပဲရှိရပါတန်ဖိုးကောင်းနေလို့ပြောတဲ့အကြောင်းအဲ့လိုပြောတာပေါ့ဒါပေမဲ့ဟိုနှစ်ယောက်စလုံးသူ့မှာလည်းသူ့အတန်ရှိလို့ယူမှာလည်းသူ့အတန်ရှိရဲ့အားကြောင့်မလို့သူလည်းကောင်းတယ်သူလည်းကောင်းတယ်ဒါပေမဲ့အဲ့လိုသူ့ကိုကောင်းတယ်လို့ပြောပြတဲ့အကြောင်းကျေးဇူးအများကြီးတင်ပါတယ်ဟုတ်ဟုတ်သူ့ရဲ့ CEO ပေါ့နော် Christian ရဲ့ကိုစေး organization က CEO ကိုခွန်ဆဟန်ကိုခွန်ဆရင်ကညီမလေးပြိုင်မလားဆိုပြီးကန်လန်နဲ့ကန်လန်နဲ့အတွက်ကိုကပထမဦးဆုံးပြိုင်ဖို့ရလဲဖြစ်တယ် Miss ကိုတစ်ခါမှလည်းမပြိုင်ဘူးတွေ့ကြုံလည်းမရှိဘူးဒါပေမဲ့ညီမလေးပြိုင်မလားဆိုပြီးကန်လန်နဲ့ကိုကလည်းလှုပ်ကြည့်ချင်တယ်ပေါ့နော်ဘယ်ရောမဆိုကိုကမလှုပ်ဘူးတာမရှိအောင်လှုပ်ကြည့်ချင်တယ်လှုပ်ကြည့်ချင်တဲ့အတွက်တပြန်ပြထားပါဟုတ်နောက်ခေါက်ရောင်းမှာမန်နီက save လုပ်လိုက်တဲ့အတွက်ကြောင့်ရုံးနေအရန်ပြောရဲဒါပေမဲ့ဟိုယူရိုနီယောက်စိတ်ဖြစ်သွားပြီမဲ့ဂျန်နဲ့စိတ်မဖြစ်တဲ့အကိုနဲ့အမတက်ကိုလည်းဝမ်းနေရဲ့အဲ့ဒါကြောင့်ယူရိုဘယ်လိုပဲဖြစ်ဖြစ်နော်စိတ်ပေါ်မှာတကယ်လို့အကုန်လုံး save တဲ့လူရောမ save save မဖြစ်တဲ့လူရောပေါ့အဲ့လို state နောက်ရောက်သွားလို့ရှိရင်အကုန်လုံးကပွေဖက်ပြီးတော့မတောင်းမမရဲ့အဲ့လိုပြောလို့ရှိရင်လည်းစိတ်မဖြစ်တဲ့အကိုရင်းမရဲ့ညီမလေးကိုစူးစမ်းလို့ပဲဖြစ်ဖြစ်တင်းနီနီရနေပေါ့နော်အကောင်ဆုံးဖြစ်အောင်စူးစမ်းလို့ပြောရဲ့နောက်ခေါက်မှာယူရိုနီယောက်ကို save ဖြစ်တဲ့အတွက်တချို့rate တရားပေါ့နော်ဝေဖန်တာလေးရောရှိရဲ့သူကဘယ်လိုပြောလဲဆိုတော့ performance ပဲလောက်တာပေါ့เนาะအစိုးပိုင်းမှာတိတ်ပြီးတော့အားနေရလို့ပြောကြရဲဟုတ်ကဲ့ဂျိုးနယောက်က performance ကအစိုးရတွဲပြီးတော့လောက်ရတဲ့အတွက်ကြောင့်ဂျိုးမှာအားနေရရှိရဲအဲ့လို performance ကိုလောက်လိုက်လို့ရှိရင်လည်းအစိုးပိုင်းမှာအားနေရမှာဆိုရဲအစိုးပိုင်းမှာဖိပြီးတော့လောက်လိုက်လို့ရှိရင်လည်း performance ကကြည့်မကောင်းတော့မှလည်းဆိုရဲအဲ့ကြောင့်ဂျိုးနယောက်ကအမြဲညှိပြီးတော့လောက်ရရဲဒါပေမဲ့ဟုတ်ကဲ့ဒီတစ်ခေါက်မှာဂျိုးက performance ကိုနည်းနည်းလေးအလေးတာဝါရဲအတွက်ကြောင့်မလို့အစိုးပိုင်းကနည်းနည်းအားနေဝါရဲအဲ့အတွက်လည်းဂျိုးနယောက်ဒီလာမယ့် live မှာအများကြီးပို့ပြီးတော့ပြင်ဆင်နားပါရဲအများကြီးလည်းကြိုးစားပါမယ်လို့ပြောချင်ပါတယ်ဟုတ်ဒီဒီ the voice တခုလုံးမှာဆိုရင်တော့ဒါကတော့ဟိုကိုယ့်ရှင်ထဲမှာပေါ့ရှိတာပေါ့နော်ဟိုတယောက်ချင်းတူချင်းစီမှာလဲကိုမန်းနာရဲ့ဝန်သားတော့ရှိမှာပဲလीနော်ယူလည်းအဲ့လိုတယောက်တော့ရှိပါတယ် main ကလေးရတယောက်ကိုတော့ဝန်သားမန်းနာပါတယ်ဟုတ်ယူအဖွဲရပေါ့ okay အဲ့လိုမျိုးကြီးတော့အများကြီးတော့မမျောမန်းနာပါဘူးဒါကကိုစူးစမ်းတော့ပဲကိုရမယ်လीကန်တရားနဲ့လည်းဆိုင်တယ်ပြီးတော့ပရိသတ်တွေနဲ့လည်းဆိုင်နေပေါ့နော်ကို့အားပြပရိသတ်တွေတော့ဗိုလ်တင်ပေးတာနေလည်းဆိုင်နေကိုကတော့အောင်မြင်အောင်တော့ကြိုးစားမယ်ကိုကတော့ဘယ်အဆင့်ထိတက်လဲရတက်လဲရဂျင်းတ်တယ်ပြီးတော့အကောင်းဆုံးလဲကြိုးစားသွားမယ်ဟုတ်ဟုတ်ကဲ့ယူရိုနီယောက်နောက်လာမယ် The Voice Myanmar ရဲ့ပေါ့နော်အဆင့်တိုင်းဆင့်တိုင်းမှာယူရိုနီယောက်အပေါ်
stuck ခဲ့ လို့ ရှိရင် ဒီထက် ပို့ ပြီး အများကြီး ကြိုးစား ပါမယ် ပြီး တော့ အခု လာမယ့် live မှာ ကျွန်တော် တို့ လုံး ဆိုရော performance ကို နှစ်ခု လုံး လုံး အားကောင်းကောင်းနဲ့ ပေါ့ เนาะ ဒီဆိုပြီး တော့ ပြောပေးပါမယ် အဲ့တကြောင့် အားပေးကြပါ လို့ ပြောချင်ပါတယ် ရှင် ဟုတ်ကဲ့